လူငယ်တွေကကြတော့အခုချိန်မှာကအမြင်ကျလာကြတယ်ကျွန်တော်တို့တွေမှာတင်ယူစရာတွေအတွက်လည်းအများကြီးလမ်းနေပွင့်လာတယ်ကျွန်တော်တို့ခင်တော့အင်္ဂလိပ်စာလေးတစ်ခုဖတ်ဖို့ဟိုး library ထိသွားရတယ်အခုချိန်မှာအင်္ဂလိပ်စာတစ်ခုဖတ်ဖို့ကိုယ့်ဖုန်းပေါ်မှာရှိတယ်အဲ့တော့လူငယ်တွေကိုပြောချင်တာကလမ်းမေးရောက်လို့ရှိရင်လမ်းမေးကြိုက်လို့ကိုရောက်တာအခုခင်မှာရွေးချယ်ကြတယ်အများကြီးရှိတယ်အဲ့တဲ့အချိန်မှာမှတခါတည်းမိဘတွေကိုလည်းပြောချင်တာကကိုယ့်သားသမီးကိုချုပ်တီးထားပြီးတော့ဖိနှိပ်ချုပ်ချယ်ပြီးတော့ငါကြိုက်တာပဲလုပ်ရမယ်လို့ဆိုတော့ခင်မဟုတ်တော့ကျွန်တော်ကကြောင့်လူငယ်တွေဘက်ကရက်တီပေးခြင်းတယ်ဘာဖြစ်လို့လဲဆိုတော့မိဘမြတ်တာဆိုတာရှိတယ်လို့သားသမီးမြတ်တာဆိုတာလည်းရှိပါတယ်သားသမီးမြတ်တာနဲ့သားသမီးတွေဘက်ကနေပြီးတော့ပြန်ပေးဆက်တဲ့ဟာတွေကိုလည်းရှိပါတယ်ဒါပေမဲ့ကျွန်တော်တို့တွေရဲ့ပတ်ဝန်းကျင်ကကြတော့မိဘမြတ်တာကိုညှို့နေဒီအတွက်လည်းမှန်ကန်ပါတယ်မိဘမြတ်တာကိုနားလည်ပြီးတော့ပြန်ပြီးတော့မြတ်တာတုံ့ပြန်တဲ့သားသမီးတွေအတွက်ကျွန်တော်တို့ပတ်ဝန်းကျင်မှာနေရာမရှိဘူးသားသမီးတွေရဲ့လောက်ရက်ကဘယ်တော့မှမိဘတွေပေါ်မှာမတက်ရောက်နေဘူး။ဥပမာအသက်ကြီးတဲ့မိဘတွေသားသမီးကတိလို့တက်လို့ပြုတ်ပြင်စရာရှိလို့ပြုတ်ပြင်ပေးလို့ရှိရင်ငါမိဘပဲဆိုတော့လက်ကင်ထားပြီးတော့သားသမီးစကားကိုနားမထောင်ကြဘူး။ဥပမာနေမကောင်းဒါလေးမစားနဲ့ဒါလေးမလုပ်နဲ့ဒီလိုမျိုးလေးလုပ်ဆိုရင်သားသမီးစကားနားမထောင်။သားသမီးကိုဆိုရင်ဘယ်တော့မှမယုံဘူး။သားသမီးကိုမယုံတာဘာလဲဆိုတော့ကိုယ်တိုင်မွေးထားတဲ့ကိုယ့်ရဲ့ကိုယ်တိုင်ထုတ်လုပ်ထားတဲ့ product တစ်ခုကိုမယုံတာနဲ့အတူတူပဲ။ဥက္ကလိုင်းသားဒီအချိုရည်ကိုထုတ်မယ်ကိုယ်တိုင်ထုတ်မယ်ဆိုကိုယ်တိုင်မတောက်ဖက်နဲ့နေမလားဘယ်နေမလဲပြီးတော့ဒီအချိုရည်ကိုထုတ်တဲ့အတွက်အပြင်ရောမရောင်းလားရောင်းတယ်လေဒါပဲလေဒါဆိုကိုယုံကြည်လို့ကိုသားသမီးကိုကမယုံကြည်ဘူးဆိုလို့ရှိရင်ကိုသားသမီးပြောတဲ့စကားလဲကိုကနားမထောင်ကိုသားသမီးကိုလူလဲကောင်းမှလဲပေးပြီးတော့သွားလာလှုပ်ရှားခွင့်လည်းမပြုဘူးဖိနှိပ်ချုပ်ချယ်မယ်အထူးသဖြင့် main ကလေးတွေအရန်ဖိနှိပ်ချုပ်ချယ်ခံရတယ်ကျွန်တော်တို့မြန်မာပြည်မှာ woman empowerment လို့ပြောတဲ့အခါမှာအမေတွေစီကနေပြီးတော့သမီးတွေမရတဲ့ဒီပါဝါတွေအများကြီးရှိနေသေးတယ်အဲ့ဒါကိုကျွန်တော်ကပြောပြချင်တယ်မလေးကိုယ်တိုင်အမေရှိရဘာတွေရခဲ့ကျွန်တော်အမေစီကတော့ဘာတွေရခဲ့လဲဆိုတော့မိန်းမတယောက်အနေနဲ့အချိုးပြပြနေတတ်ဖို့ပြီးတော့မိန်းမတယောက်အနေနဲ့အိမ်မှာဘဝတစ်ခုမှာဒီတတ်ရတန်ရှင်းရှင်းနဲ့အစင်တန်းရှိနေတတ်ဖို့တော့ကျွန်တော်ရခဲ့တယ်ဒါပေမဲ့တခါအမေစီကသင်ခန်းစာတစ်ခုကကြတော့တီးမခံတဲ့အရာတွေကိုသူအရန်တီးခံတာကိုကိုမြင်တဲ့အခါမှာကိုယ့်လှည့်မှာဒီလိုမျိုးတီးခံမှုတွေတီးခံတာထက်လွန်ကဲတဲ့အတိုင်းအတာတစ်ခုတွေအနိုင်ကျင့်ခံရတဲ့အတိုင်းအတာတစ်ခုတွေကိုအမေကလိုအပ်တာတက်ပို့ပြီးလိုက်ရောခဲ့တာတွေကိုမိသားစုထဲမှာမြင်ခဲ့ရတဲ့အခါကျတော့ကျွန်တော်အလှည့်မှာတော့ကျွန်တော်ရဲ့တန်ဖိုးကိုအကြခံပြီးတော့ဒါမျိုးတွေမလုပ်တော့ဘူးပေါ့အမေလုပ်ခဲ့တဲ့ဟာတွေကိုကျွန်တော်ကြည့်ပြီးတော့သင်ခဲ့တယ်ပေါ့မေးချင်တာပါလို့ဆိုသားသမီးနဲ့မိဘအကြောင်းမှာခုနပြောတဲ့ခါမှာညီမလေးကသားသမီးတွေဘက်ကပြောတာပေါ့နော်မိဘတွေကိုစော်ကားနေရမဟုတ်ဘူးညီမလေးပြောတဲ့အကြောင်းအရာသားသမီးတွေဘယ်တော့ပဲလုပ်ပေးအကောင်းအမြင်မခံရဘူးဆိုတဲ့သဘောတရားလေးကိုပြောတာပေါ့နော်အဲ့တော့သားသမီးနဲ့မိဘမှာသားသမီးမှန်တာလည်းရှိတယ်မိဘမှန်တာလည်းရှိတယ်အဲ့တော့ဒါနဲ့များသောအားဖြင့်မိဘဆိုတော့ဟဲ့ငါမိဘပြောနေအောင်နားမလဲဘူးလားဆိုတဲ့ဟာမျိုးတွေအခုလက်ရှိအချိန်ဒီမှာလဲလူတော်တော်များများပတ်ဝန်းကျင်မှာကိုတို့ပတ်ဝန်းကျင်မှာလည်းမြင်တွေ့နေရနော်အဲ့တော့ညီမလေးကသားသမီးတွေဘက်ကနေများသောအားဖြင့်ရက်တည်တဲ့သဘောမျိုးလားကျွန်တော်ပြောချင်တာသားသမီးတွေဘက်ကထက်ကျွန်တော်လူငယ်တွေဘက်ကရက်တည်ပေးတာဟုတ်ပြီဘာဖြစ်လို့လဲဆိုတော့အခုဖြစ်နေတာကအထူးသဖြင့်မြန်မာပြည်မှာမိန်းကလေးတွေဆိုလို့ရှိရင်လေဒီမိဘတွေရဲ့စိတ်မချမှုတွေတားမြစ်မှုတွေမိန်းကလေးမှုလို့ဒါမလုပ်ရဘူးမိန်းကလေးမှုလို့ဟိုလိုမလုပ်ရဘူးပြီးလို့ရှိရင်ကျွန်တော်နဲ့စကားပြောခဲ့တယ်မထားပြောခဲ့တယ်လို့ပေါ့နော်အဲ့လိုမျိုးကျွန်တော်တို့မြန်မာအတိုင်းဝိုင်းမှာကမိန်းကလေးဆိုလို့ရှိရင်ငယ်တည်းကအင်ကြီးလှမ်းတာအစတန်းခွဲပြီးလှမ်းရတယ်ကိုယ့်ရဲ့ဒီအတွင်းပစ္စည်းဝတ်မဲ့ပစ္စည်းကိုပိုးသိအောင်လှမ်းရမယ်အနေထားမှာမရှိခဲ့ဘူးအဲ့တော့ကျွန်တော်တို့ပတ်ဝန်းကျင်ကဘာလဲဆိုတော့အမျိုးသမီးတွေကိုငယ်လေးတွေကဘာလဲဆိုတော့နင်တို့နဲ့ကယောက်ျားတွေနဲ့ကအဆင့်တန်းချင်းမတူဘူးနင်တို့တွေကနှိမ့်ကြတယ်ယောက်ျားတွေကဖျားစုပန်တယ်ဖျားစုပန်မင်းယောက်ျားမိန်းမတွေကဒီလိုဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ကိုတစ်သက်လုံးဖိနှိမ့်တဲ့အတွေးခေါ်နဲ့နင်တို့တွေတန်ဖိုးမရှိဘူးဆိုတဲ့အတွေးခေါ်နဲ့ကျွန်တော်တို့ကိုအသက်ကြီးစေပြီးတော့မှရုတ်တရက်ဝုန်းကနေမိန်းကလေးတယောက်အပြိုပေါ်ဝင်ပြီးတော့လူကြီးဖြစ်လာတဲ့အခါကျတော့မှဟဲ့နင်မိန်းမတန်ဖိုးရှိအောင်နေစမ်းဆိုတဲ့အခါမှာကျွန်တော်တို့တွေကဘာဖြစ်သွားပြီလဲစီစဉ်ကို MyTel မှာ Official Digital Partner ဖြစ်ကူညီပံ့ပိုးပေးပါသည်MyTel မိုင်ကာရဝပရိုမိုရဲ့လက်ကြီးကောင်းတဲ့ဈေးကွက်လေးနဲ့တူ Honda Grand i10 10စီး Honda Scoopy အစီး20 E-money နဲ့အခြားစုကြီးများကိုရယူလိုက်ပါ
မိုင်းတော့မိုင်းကာရဝပရိုမိုရဲ့လက်ကြီးကောင်းတဲ့ဈေးကွက်လေးနဲ့တူ Honda Grand i10 10စီး Honda Scoopy အစီး20 E-money နဲ့အခြားစုကြီးများကိုရယူလိုက်ပါမိုင်းတော့မိုင်းကာရဝပရိုမိုရဲ့လက်ကြီးကောင်းတဲ့ဈေးကွက်လေးနဲ့တူ Honda Grand i10 10စီး Honda Scoopy အစီး20 E-money နဲ့အခြားစုကြီးများကိုရယူလိုက်ပါမိုင်းတော့မိုင်းကာရဝပရိုမိုရဲ့လက်ကြီးကောင်းတဲ့ဈေးကွက်လေးနဲ့ Honda Grand i10 10စီး Honda Scoopy အစီး20 E-money နဲ့အခြားစုကြီးများကိုရယူလိုက်ပါဒီအစီအစဉ်ကို My Day မှာ Official Digital Partner ဖြစ်ကူညီပံ့ပိုးပေးပါသည်အဲ့ဒီမှာတသက်လုံးအောင်ကိုသိလာတာမိန်းမဆိုတာတန်ဖိုးမရှိဘူးမိန်းမဆိုတာနှိမ့်ကြတယ်မိန်းမဆိုတာယွံမို့ကောင်းတယ်မိန်းမကြီးကဖြစ်သမျှထွက်သမျှပစ္စည်းအကုန်လုံးမှန်သမျှဒီယွံစရာအိမ်မှာရှိတဲ့ယောက်ျားတွေနဲ့တောင်မှအင်ကြီးတန်းနဲ့လှမ်းစရာမလိုတဲ့အမျိုးအစားအတန်းအစားဆိုပြီးဖိနှိမ်ထားပြီးတော့မှမိန်းကလေးတွေကိုချက်ချင်းဟဲ့ကိုတန်ဖိုးထားစမ်းမိန်းကလေးနဲ့တန်ဖိုးမရှိလိုက်တာဆိုပြောတဲ့အခါမှာကျွန်တော်သာအမိဘဆိုရင်ကျွန်တော်သမီးကိုကျွန်တော်အဲ့လိုပုံစံနဲ့အသက်ပေးမကြည့်ဘူးမိန်းကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်တန်မိုးရှိစွာနဲ့ကြီးပြင်းလာတဲ့လူသားတစ်ယောက်အနေနဲ့ပဲကျွန်တော်မွေးမယ်ကျွန်တော်ပတ်ဝန်းကျင်ကမိန်းမဆိုလို့ရှိရင်တန်ဖိုးကမရှိတော့ဘူးစုပ်ပြတ်တတ်နေပြီတခုခုဆိုပြောချင်တယ်မိန်းမတစ်ခုလက်နဲ့ယောက်ျားတစ်ခုလက်နဲ့ကလည်းမတူပြန်ဘူးအမျိုးစုံတွေပြောရတဲ့အခါမှာနောက်ဆုံးလက်ကျတော့မိန်းမတန်ဖိုးမရှိလိုက်တဲ့မိန်းမဆိုတော့ကျွန်တော်တို့ပတ်ဝန်းကျင်မှာတန်ဖိုးမရှိတဲ့တန်ဖိုးနှိမ့်ကြတဲ့မိန်းကလေးအကြောင်းတွေပဲပြောပြီးတော့မိန်းမတစ်ယောက်ရဲ့တန်ဖိုးဆိုတာကိုမပြောခဲ့ဘူးမိန်းမတစ်ယောက်ရဲ့တန်ဖိုးဆိုတာဘာလဲဆိုတာကိုမပြောခဲ့ဘဲနဲ့မိန်းမတွေကိုတန်ဖိုးရှိစေခြင်းနဲ့ပတ်ဝန်းကျင်ဖြစ်နေတယ်အဲ့ဒါဘယ်ကနေစလဲဆိုတော့အမေလေးစီကပဲစတာပဲညီမလေးကဘယ်လိုမိခင်မျိုးဖြစ်မယ်ထင်လဲကိုသားသမီးတွေကိုဘယ်လိုသားသမီးမျိုးဖြစ်စေခြင်းလဲတကယ်လို့အိမ်တော်ပြုတ်ပြီးကလေးယူခဲ့မယ်ဆိုတော့ကျွန်တော်သားသမီးကိုကျွန်တော်ကိုယ်တိုင်မွေးမယ်ကျွန်တော်မွေးပြီးတော့ကျွန်တော်ပြုစုပြောထောင်မယ်ကျွန်တော်သားသမီးကိုကျွန်တော်နတ်စမတွေလက်ထဲပညာရည်ချင်းနှိမ်ပါပြီးတော့ကိုယ်စီမှာအောက်ခြေသိမ်းလာလို့ရတဲ့လူတွေလက်ထဲမှာကျွန်တော်ပေးမကြည့်ဘူးဒါကတော့ကျွန်တော်တို့ရဲ့လူကုန်တန်အတိုင်းဝိုင်းနေဖြစ်နေတဲ့ဟာပေါ့နော်ဒါပေါ့အိမ်မှာရှိတဲ့မိတ်တွေနဲ့ဟလာအထိန်တော်တွေနဲ့ကြီးပြင်းစေခဲ့တာပေါ့နော်ကျွန်တော်တာမန်လူလက်တန်းစားကျွန်တော်တာမန်လူလက်တန်းစားအနေနဲ့ပဲကျွန်တော်မွေးမယ်အဲဆိုကျွန်တော်လည်းလူလက်တန်းစားလို့ကျွန်တော်ကိုကျွန်တော်တတ်မှတ်တယ်အဲ့တော့လူလက်တန်းစားအနေနဲ့ကျွန်တော်မွေးမယ်ဆိုလို့ရှိရင်ကျွန်တော်သားသမီးကိုကျွန်တော်ကိုယ်တိုင်ပဲပြုစုပြောထောင်မယ်ကျွန်တော်ကိုယ်တိုင်ပဲရေချိုးပေးမယ်ထမင်းကျွေးမယ်ကျွန်တော်ပြုစုပြောထောင်ပြီးတော့မှစာတင်တဲ့အခါမှာလည်းကျွန်တော်ဒါပေမဲ့ကျွန်တော်သားသမီးကိုကျွန်တော်နောက်ဆုံးတစ်နေ့ဖြစ်စေချင်တာလူတော်တစ်ယောက်ထက်လူကောင်းတစ်ယောက်ဖြစ်စေချင်တယ်ပြီးတော့နောက်တစ်ခုကျွန်တော်သားသမီးကိုကျွန်တော်ဘယ်တော့မှတသက်လုံးမပြောမဲ့စကားကငါ့ကိုနင်ဒီလိုလှုပ်လို့နင်ငရဲကြီးတာကန်ကြီးထိုက်တာဆိုတဲ့မိဘတစ်ယောက်ရဲ့သားသမီးကိုကျိန်ဆဲတဲ့ကျိန်ဆဲမှုမျိုးကျွန်တော်တို့နေ့တိုင်းတင့်တယ်ခေါ်တာပေါ့နော်နေ့တိုင်းမြင်နေရတဲ့စကားလိုမျိုးတွေကျွန်တော်ဘယ်တော့မှမပြောဘူးမိဘကိုလှုပ်ကျွင်းရင်ကုသိုလ်ကံကောင်းတယ်မိဘကိုလုံမကျွင်းရင်ကုသိုလ်ကံမကောင်းဘူးမိဘကိုခံပြောရင်အကုသိုလ်မိဘစကားအမှန်သမျှနားထောင်သမျှကုသိုလ်ဆိုတဲ့ငရဲနဲ့6ဘုံနဲ့မြောက်တဲ့ဇလန်းမျိုးတော့ကျွန်တော်မလုပ်ဘူးသူစုထိုးတယောက်တည်းတိတဲ့ဝါဒတွေနဲ့ကျွန်တော်သားသမီးကိုကျွန်တော်ပေးမသိမြတ်စွာဘုရားရှင်တော်မှာသူဟောထားတဲ့တရားကိုပွင့်လင်းနဲ့ငါဘုရားသခင်ပြောထားတာကိုယ်တိုင်ကျင့်ကြံလေ့လာပြီးမှကြိုက်မှငါဘုရားကိုကိုးကွယ်လို့ပြောထားသေးတာပဲကျွန်တော်တို့ကဘာမို့လို့ဟုတ်တယ်လေဘာမို့လို့ကိုမွေးထားတဲ့သားသမီးကိုငါနေ့ကိုမွေးထားလို့နေ့အသက်ကိုငါပေးထားလို့ငါပြောတာလုပ်ငါလုပ်တဲ့အတိုင်းလုပ်ဆိုပြီးတော့တယူဆန်နဲ့အမိန်ပေးမဲ့ထဲမှာတော့မပါဘူးကျွန်တော်သားသမီးကိုပတ်ဝန်းကျင်မှာအကျိုးရှိအောင်လုပ်နိုင်တဲ့ပတ်ဝန်းကျင်မှာတန်မိုးရှိတဲ့လူတစ်ယောက်အနေနဲ့လူတော်တစ်ယောက်အနေနဲ့ကျွန်တော်ကြီးစေခြင်းနဲ့ပြီးတော့ရွေးချယ်မှုတိုင်းကိုဘီနာကနေပြီးတော့ပံ့ပိုးပေးမယ်အမားလုပ်ခဲ့ရင်ကျွန်တော်အရင်ဆုံးသိရမယ်သူတို့တငယ်ချင်းတွေသိကြမလို့ကျွန်တော်သားသမီးတငယ်ချင်းသိကြမလို့အမားလုပ်ခဲ့ရင်ကျွန်တော်သားသမီးတွေကျွန်တော်ကိုပြောရဲတဲ့လာပြီးတော့အမေသမီးတော့ဒီလိုဖြစ်သွားပြီသားတော့ဒါဖြစ်သွားပြီအမေဖြည့်ရှင်းပေးပါအောင်ဆိုတဲ့အခါမှာတခြားကိစ္စတွေကိုသားသမီးကိုဆုံးမစရာရှိတာနောက်မှဆုံးပါမယ်အရင်ဆုံးဖြည့်ရှင်းပေးမယ်သိကောင်းပါတယ်ကိုယ့်ရဲ့ဂုံတစ်ခုကြောင့်ဥပမာဆိုလို့ရှိရင်သမီးတစ်ယောက်ကယောက်ျားယူထားတယ်ယောက်ျားယူထားပြီးတော့မှယောက်ျားနဲ့ကွဲမယ်ဆိုဟဲ့နေငါနာမည်မဖြတ်နဲ့ဆိုတဲ့စကားလုံးမပြောဘူးကိုသားသမီးကိုကိုတိလက်ရောက်စော်ကားနေပြီဆိုရင်ကိုမှအမေတယောက်အနေနဲ့ကာကွယ်ပေးရမယ်တာဝန်ဝတ္တရားမိခင်မြစ်တာ
အပြည့်ကိုကျွန်တော်ဖော်ပြခြင်းတယ်ကျွန်တော်ရဲ့မိခင်မေတ္တာသည်မိခင်တယောက်ရဲ့အတ္တထက်ပိုကြီးခြင်းတယ်မိခင်တယောက်ရဲ့အတ္တနောက်တစ်ခုကကြတော့ငါမလုပ်ခဲ့တာတွေကိုနင်တို့လုပ်ရမယ်ဆိုတော့အဲ့ဒီအတ္တမျိုးကျွန်တော်မှာမရှိဘဲနဲ့ကျွန်တော်ကလေးမွေးခြင်းတယ်ဒါပေမဲ့ကျွန်တော်ကလေးမွေးမှာမဟုတ်ပါဘူးဟုတ်ကဲ့ပါမွေးသည်ဖြစ်စီမမွေးသည်ဖြစ်ဒါလေးကသဘောတရားပေါ့မေးတာပေါ့နော်ဖြည့်ခြင်းလဲရတယ်မဖြည့်ခြင်းလဲဖြောင်ခြင်းလို့ရပါတယ်အခုမေးမဲ့မေခွန်လေးကဒီလောက်မိသားစုကိစ္စတွေတော်တော်များများကိုငငယ်ရွယ်နဲ့ဒီအသက်ရွယ်မှာဒီလောက်ရင့်ကျက်နေတယ်ဆိုတော့မိသားစုပြဿနာကြီးကြီးမားမားငယ်စဉ်ကရှိခဲ့ဘူးသလားအဲ့ဒီပြဿနာတွေကြားထဲမှာဘယ်လောက်ထိတောကတွေနဲ့ရင်ဆိုင်ခဲ့ရဘူးလဲကလေးတယောက်ရဲ့နှလုံးသားနဲ့မဆန့်နဲ့ခံစားမှုတောကတွေကလေးတယောက်ရဲ့အုံနောက်နဲ့မဆန့်နဲ့ခံစားမှုတောကတွေရှိခဲ့ဘူးသလားရှိခဲ့မှုတယ်ဒီလိုမျိုးပြောလို့ကျွန်တော်အရင်ဆုံးပြောချင်တာတက်ရှိထင်ရှားရှိနေတဲ့အမေနဲ့အဖေကိုကျွန်တော်စော်ကားတာမဟုတ်ကျွန်တော်လိုမျိုးရှင်သန်နေရတဲ့ကလေးတွေအတွက်အားတစ်ခုဖြစ်စေခြင်းတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လိုမျိုးအစင်မပြေတဲ့မိသားစုမှာကြီးပြင်းလာတဲ့ကလေးတွေရဲ့မျက်လုံးတွေကတခြားကလေးတွေရဲ့မျက်လုံးနဲ့မတူကျွန်တော်အသိဆုံးပဲ။ပြီးတော့ကျွန်တော်တို့တွေကပို့ပြီးတော့လူကြီးပို့ဖြစ်တာမြင်တယ်။အဲ့တော့နောက်တစ်ခုကကြတော့ကိုယ့်ဘဝမှာအမေနဲ့အဖေနဲ့ကကိုယ့်ကိုအချစ်ဆုံးကိုကလည်းအချစ်ဆုံးဆိုတဲ့လူနှစ်ယောက်ကတစ်ချိန်လုံးသူတို့အချင်းချင်းရိုက်နှက်ပုတ်တက်ပြီးတော့သွေးထွက်တန်ယိုတွေဖြစ်တာကိုမြင်ခဲ့ရတဲ့ကလေးတယောက်အနေနဲ့ကကျွန်တော်အတွက်ကအချစ်ဆိုတဲ့အရာကျွန်တော်အတွက်အရန်ပြတ်ပြားသွားတယ်ကျွန်တော်ဘဝမှာအရင်ဆုံးဘာလဲဆိုတော့ကျွန်တော်ဘဝရဲ့အချစ်ဦးဖြစ်တဲ့ယောက်ျားပထမဦးဆုံးယောက်ျားဖြစ်တဲ့ကျွန်တော်အဖေကကျွန်တော်အမေကိုတန်ဖိုးရှိစွာမဆက်ဆံခဲ့ဘူးအဲ့အတွက်ကြောင့်မလို့ကျွန်တော်ကမိန်းမတယောက်ရဲ့တန်ဖိုးဆိုတာကိုကျွန်တော်သေချာမသိခဲ့ဘူးမိန်းကလေးတယောက်အနေနဲ့ကျွန်တော်ဒီနေ့ညမှာအဖေနဲ့အမေနဲ့ကရိုက်နှက်ပုတ်တက်ပြီးတော့အမေကသွေးရတန်ယုံနဲ့စုပ်ပြတ်တက်နေပြီဒါပေမဲ့နောက်နေ့မနက်ကျွန်တော်ကြောင်းသွားရမယ်ကြောင်းသွားတဲ့အခါမှာဘာမှမဖြစ်သလိုကျွန်တော်တာမန်ကလေးတွေလိုမျိုးကျွန်တော်ကြောင်းတက်နိုင်အောင်ကျွန်တော်ရင့်ကျက်လာအောင်ကိုထူထောင်ခဲ့ရတယ်အိမ်ကတော့ကတွေကြောင်းကိုမတည်သွားပဲနဲ့ကြောင်းမတည်ဘူးကြောင်းမတည်ဘူးအဲ့ဒါဘာလဲဆိုကျွန်တော်ကကြောင်းမှာကြောင်းပျော်လေးဖြစ်သွားတယ်ကြောင်းသိပ်ပျော်တယ်ပြောပြစ်ချင်တော့အကျေးဇူးတင်ပါတယ်ကျွန်တော်တို့ကျောင်းနေကျောင်းဆရာမတွေတငယ်ချင်းတွေကလည်းအရန်ကောင်းခဲ့တာလည်းပါတော့ကျောင်းရမ်းပျော်ခဲ့တယ်တခါတလေနေမကောင်းဖြစ်ရင်တော့မှကိုနေမကောင်းတာကိုအိမ်ကတိမှဆိုလို့ဟန်ဆောင်ပြီးကျောင်းရောက်အောင်သွားခဲ့တဲ့နေ့တွေရှိခဲ့တယ်သိရမလားဘာဖြစ်လို့ဆိုအိမ်မှာမနေချင်တာအိမ်မှာမပျော်တာမိသားစုခရီးမထွက်ဘူးမိသားစုဓာတ်ပုံဆိုတာမရှိဘူးအပျော်ဆိုတာကိုမိသားစုထဲမှာမရှာတဲ့အဖေနဲ့အိမ်ထဲမှာပဲနေပြီးတော့သားသမီးတွေအတွက်ပေးဆက်မယ်ဆိုတော့အမေရဲ့ဂျားထဲမှာကြီးပြင်းလာတဲ့အခါမှာသူတို့နှစ်ယောက်ရဲ့အစွန်းရောက်တဲ့ဒီနေထိုင်မှုတွေဂျားထဲမှာကိုယ့်ရဲ့ဘဝကပြောမယ်ဥမာဆိုလို့ရှိရင်အထက်တန်းဖြည့်တဲ့အချိန်မှာသူများတွေအမေတွေအဖေတွေကျူရှင်လိုက်ပူတာခံရပေမဲ့ကိုကကြတော့ကိုယ့်ဘာကိုကျူရှင်ကိုကိုเจ้าကိုသွားကိုဟာကိုလုပ်သူတို့တွေကတော့ဗာလဲအေးနင်တို့တွေအတွက်ပတ်စံပေးထားတယ်ကျွန်တော် international school တက်ရတယ်မကိုเจ้าကိုရတယ်international school တက်ရပေမဲ့သူများလိုမျိုးရေအောင်မဟုတ်အဲ့လိုမျိုးမဟုတ်ကိုဘာကိုပတ်စံတော့ဂိုင်းပြီးတော့တက်စီစီးပြီးတော့ကြောင်းသွားအားရှိခဲ့တယ်ဒါတွေကဘဝနာဖို့ပြောတာမဟုတ်ပါဘူးဒါတွေကိုနားထောင်တဲ့အခါမှာခလေးတွေနားထောင်တဲ့အခါစိတ်သက်ခွန်အောင်ဒါကိုတယောက်တည်းမဟုတ်ဘူးဒါပေမဲ့တခုကတော့ဘာလဲဆိုတော့ကျွန်တော်မိဘတွေကိုကျွန်တော်ကျေးဇူးတင်တာအဲ့အခါမှာပေါ်လာတဲ့ဖြစ်လာတဲ့ပညာရေးအားလုံးကိုကျွန်တော်အတွက်အစင်သစ်ဖြစ်အောင်ပြင်ဆင်ပေးခဲ့တယ်ဒါပေမဲ့ဒါပေမဲ့ကျွန်တော်အဖေက report ကရလို့အဆင့်ကြရင်သာရိုက်မဲ့အဖေလေဘာကြောင့်အဆင့်ကြလဲဆိုတော့မေးမဲ့အဖေတော့မဟုတ်ခဲ့ဘူးပေါ့နော်အဲ့လိုမျိုးဆိုတော့ဒီမိသားစုတွေဒီ domestic violence ဆိုတဲ့အိမ်တွင်းအကြမ်းဖက်မှုကိုကျွန်တော်ကိုယ်တိုင်လည်းခံစားရတယ်ကျွန်တော်ဖေကျွန်တော်ခဏရိုက်တယ်သားသမီးတယောက်ကိုဆုံးမတာထက်လွန်ခဲ့တဲ့ညှဉ်းပန်းနှိပ်စက်မှုမျိုးလည်းကျွန်တော်ခံခဲ့ရတယ်ဒါမျိုးတွေလည်းရှိခဲ့တယ်ဒါပေမဲ့ကျွန်တော်နောက်ဆုံးဘာကိုခံယူခဲ့လဲဆိုတော့ကျွန်တော်ဘဝမှာရွေးချယ်လို့မရတာအမေနဲ့အဖေပဲရှိတယ်ဒါပေမဲ့ကိုဖြစ်ချင်တဲ့ဘဝကိုနေချင်တဲ့ဘဝကိုသွားချင်တဲ့ဘဝကိုကိုမှရွေးချယ်ပိုင်ခွင့်အပြည့်ရှိတယ်ဆိုတာကိုကျွန်တော်သိတဲ့တနေ့မှာကျွန်တော်ရဲ့ဘဝကပို့ပြီးတော့ကောင်းမွန်လာတယ်ပို့ပြီးတော့ကိုဘဝအတွက်ကိုပို့ပြီးတော့စိတ်လှုပ်ရှားလာတယ်ကိုဘဝမှာကိုဘာတွေလုပ်လို့ရမလဲဆိုတာကိုပို့ပြီးတော့သိလာတဲ့အခါမှာကိုလည်းကိုတန်မိုးထားတတ်လာတယ်ပတ်ဝန်းကျင်မှာလည်းတန်မိုးရှိတဲ့လူတစ်ယောက်အနေနဲ့နေတတ်လာတယ်ကောင်းလိုက်တာကောင်းပါတယ်ဘူးသူရလည်းရပါတယ်အဲ့တော့နောက်ဆုံးတစ်ခုလေးပဲမေးတော့မယ်နော်အပြိုကြီးပြခြင်းအကြောင်းရင်းကနည်းနည်းဆက်ပြီးတွေးခေါ်မိသွားလို့
ခုနကိုရွေးချယ်မဲ့သူမရှိတာတို့ကိုကရွေးချယ်မဲ့သူရှိတာတို့ကြောင့်တော့မဟုတ်တော့ဘူးဒီပြဿနာတွေကိုမခံစားခြင်းတော့လို့အပြိုကြီးလောက်တာလားကျွန်တော်ရဲ့ဒီလေးလာစူးစမ်းချက်အရာကပတ်ဝန်းကျင်မှာအိမ်အောင်စု10စုမှာပျော်စရာဘယ်နှစုရှိလဲဥက္ကဋ္ဌရော10စုရွေးလိုက်မယ်ဘယ်နှခုရှိလဲများသောအားဖြင့်တော့သူကအိမ်အောင်ရေးရအဆင်ပြေနေလဲစီးပွားရေးအဆင်မပြေတဲ့သူတို့စီးပွားရေးအဆင်မပြေဘူးဆိုရင်အိမ်တော်ကြီးကတစ်ဖက်ကအဆင်ပြေဖို့ကတိတ်မလွယ်တော့လေဘာလို့ဆိုတော့အဆင်မပြေတော့ဆိုလို့ရှိရင်သူကကျန်တဲ့ကိစ္စတွေမှာပြဿနာတက်လာပြီဆိုလို့ရှိရင်ဒီမှာနည်းနည်းလျှော့လာတယ်ဆိုတော့အေးပေါ့များသောအားဖြင့်တော့တိတ်အဆင်မပြေတာတွေများပါတယ်ဆိုစီးပွားရေးအဆင်ပြေတယ်တနေရာစီမှာအဖေနဲ့မေနေရလှုပ်သွားလှုပ်နေတယ်နိုင်ငံခြားမှာသွားလှုပ်လို့ကြတယ်သားသမီးတွေမြန်မာပြည်မှာနေရဆိုတယ်ဒါဆိုလဲဒါနှွေးထွေးပြီးတော့ဟိုအေဂျင့်နေတဲ့မိသားစုလိုမပြောနိုင်ကြအောင်လေအဲ့တော့တိတ်အများကြီးတော့မရှိဘူးပေါ့နော်ဟုတ်တယ်အဲ့တော့ကျွန်တော်ဘေးနားမှာကြည့်လိုက်တော့တယောက်တည်းရက်တည်နေတဲ့လူတွေကြတော့အေဂျင့်နေကြပြန်အောင်အဲ့တော့ကျွန်တော်ကဟိုကပြောသလိုပေါ့ရုပ်ရှင်ကြည့်ပြီးတော့ထွက်လာတဲ့အခါမှာဟာဒီရုပ်ရှင်ကောင်းသွားမကြည့်နဲ့ဆိုရင်ကျွန်တော်အော်အေးတော့မကြည့်တော့ဘူးဆိုပြီးတော့ယုံတဲ့ထဲမှာပါတယ်ပေါ့တချို့တွေကြတော့ဒီရုပ်ရှင်ကောင်းတော့မကြည့်နဲ့ဆိုလို့ရှိရင်လေသူတွေကတော့ယုံတော့ကြည့်မယ်ဝင်တော့ကြည့်လိုက်မယ်ဆိုတဲ့အထဲမှာတော့ပါမှာပေါ့ကျွန်တော်ကကြတော့အဲ့လိုမျိုးအယုံလွယ်တယ်လေသူတို့ပြောဒီရုပ်ရှင်ကောင်းမကြည့်နဲ့ဆိုတဲ့အချိန်မှာကျွန်တော်အော်အေးမကြည့်တော့ဟောလေအင်တာဗျူးမတိုင်ခင်လောက်ထိတော့ကြည့်လိုက်ပါညူဆွဲရတာနော်အဲ့ဒါတိုင်းပြီးတော့လေကိုမျိုးစရာထိလိုက်တာကိုရဲ့ဒီကိုဘဝကိုလည်းကိုအသက်ဒီနောက်ဆုံးဖက်သက်ဒီကိုတာဝန်ယူထားမယ်ခလေးရှိသည်ဖြစ်စေခလေးမရှိသည်ဖြစ်စေပြီးတော့ငါတို့အသက်ကြီးရင်ဘယ်သူကတာဝန်ယူမှာလဲဆိုတော့ကြောက်စိတ်နဲ့တော့ကျွန်တော်ခလေးမမွေးကျွန်တော်အသက်ကြီးရဲ့ကြီးကျွန်တော်တာဝန်ယူမယ်ကျွန်တော်အာမခံထားတဲ့နာတွေထားတယ်ကျွန်တော်ဒီစီးပွားရေးလုံခြုံမှုအတွက်ကျွန်တော်လုပ်တယ်ကျွန်တော်အသက်အာမခံကျန်းမာရေးအာမခံတွေကျွန်တော်ထားတယ်ဒါမျိုးတွေအတွက်နဲ့ကျွန်တော်ဒီခုခေတ်ကူကြီးတွေမှာအပြိုကြီးတွေလူပြိုကြီးတွေအတွက်အရန်ကိုဟိုအပြိုကြီးလူပြိုကြီးမှာမဟုတ်ဘူးအားလုံးအတွက်ခင်မိပြီးတော့လုပ်လို့ရတဲ့ဟာတွေအများကြီးရှိပါတယ်ကျွန်တော်တကယ်အသက်ကြီးမှအချိန်ဆိုဒီထက်တောင်ပို့ပြီးတော့ခင်မိနေဦးမှာပဲအဲ့တော့ကျွန်တော်အသက်ကြီးတဲ့အခါမှာတုံကြီးဖြစ်နေတဲ့အချိန်မှာဘသူကစောင့်ရှောက်မှာလဲဆိုတာလေးကိုကြောက်တဲ့အကြောက်ကလေးတစ်ခုနဲ့တော့ကျွန်တော်ကလေးမမွေးချင်ဘူးကျွန်တော်ကလေးမွေးမယ်ဆိုလဲတကယ်ကိုကိုယ့်ရဲ့မျိုးဆက်တစ်ကိုလူတော်တယောက်အနေနဲ့ပြည့်စုံပြောထောင်မဲဆိုတဲ့စိတ်နဲ့ပဲကျွန်တော်မွေးချင်တယ်ဒါပေမဲ့ကျွန်တော်ကလေးမမွေးဘူးလို့တော့ပြောထားပေမဲ့ကျွန်တော်အိမ်အောင်မပြူဘူးလို့တော့မပြောပါဘူးဒါချွင်းချက်တကယ်လို့မွေးရမှာလဲစိတ်ညစ်နေဆိုလဲမွေးစားချင်တယ်ဆိုလဲရှိပါတယ်3ယောက်ရှိတယ်မတော့မစားလေးပေါ့နော်မတော့မစားတော့စားမတော့တယ်စားတော့လေးစားလေးနော်ကဲဟုတ်ပါပြီဒီနေ့အများကြီးလဲနော်တွေ့ကြုံခဲ့ရတဲ့ဘုဒ္ဓရာတွေလည်းအများကြီးသိခဲ့ရတယ်ငါလေးပြောတဲ့စကားတွေအကုန်လုံးလည်းတော်တော်များများကံမိုးရှိတဲ့စကားလေးတွေကြားသိရတဲ့အတွက်ဝမ်းသာပါတယ်ပထမတော့ဒါအမှန်တိုင်းဝန်ခံတာပါမလေးနဲ့ကိုနဲ့ခါမှအပြင်မှာမစုံမှုကြတဲ့အတွက်တောင်းလုံးနဲ့မစုံမှုသေးဘူးနော်အဲ့တော့အခုတွေစကားပြောကြရမယ်ဆိုတဲ့အချိန်မှာနည်းနည်းလေးတော့ confidence ရော့တယ်ဘာလို့ဆိုတော့သူ့အကြောင်းလည်းကိုမသိတို့ကျောင်းကတိုက်တယ်ကရှုပ်မဲ့ရှင်းမဲ့ပြောင်းချင်းမဲ့ကိုရှုပ်မဲ့ရှင်းမဲ့ပြောင်းချင်းမဲ့ဒါနဲ့ဥလန်ကျတော့မေးရမယ်လူဖြစ်နေမေးရမယ်လူကအမှန်တကယ်ဒီအကြောင်းတွေတော်တော်များတိမှခုနကဆိုမငင်းနဲ့တော့ပြောလိုက်မယ်ဖော်လိုက်မယ်ဆိုတာမျိုးနဲ့သွားရမှာအခုကကျတော့ဟိုပြောလို့အဆင်ပြေပါမလားလို့ပထမတော့စိတ်ပူမိတယ်နောက်ပိုင်းကျတော့စကားပြောရင်နဲ့တကယ်ကိုစကားပြောလို့ကောင်းတဲ့နော်အစီအစဉ်လေးတစ်ခုဖြစ်လာတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒီကိုခေါ်ပေးတဲ့အတွက်လည်းကျေးဇူးတင်တယ်စီစဉ်ပေးတဲ့လူတွေလည်းအရင်ကျေးဇူးတင်တယ်ပြီးတော့ကြည့်နေမဲ့ပရိသတ်ကိုလည်းအရင်ကျေးဇူးတင်ပါတယ်နောက်ဆုံးအနေနဲ့တစ်ခုလောက်တော့မေးချင်တယ်ပြောလေမအဲ့ကျောင်းသူဘဝတွေကအခုအချိန်ထိရီးစားတက်ရောက်၄တောင်မထားဟုတ်တယ်ဟုတ်တာကဲနောက်ချအပြီးမှနောက်ချလောက်၄တောင်ထားခဲ့ဘူးရှိတော့ရှိမှာကျွန်တော်အသက်16နှစ်ကနေ25ကျော်အထိရီးစားတယောက်ထားဘူးတယ်ပြီးတော့26ကနေပြီးတော့ကျွန်တော်31ကျော်အထိနောက်ထပ်ရီးစားတယောက်ထားဘူးတယ်ပထမရီးစားနဲ့ကတော့အဆင်မပြေခဲ့ဘူးကျွန်တော်လည်းမကောင်းခဲ့ပါဘူးကျွန်တော်မကောင်းတာလည်းပါတယ်သူမကောင်းတာလည်းပါတယ်ငယ်တာလည်းပါတယ်စိုးစိုးစီးစီးနဲ့တီးပြီးတော့ရီးစားအဆင်ပါတယ်မယ်ကွဲသွားတဲ့အတွက်အဆင်ပြေတယ်သူ့တက်လည်းကျွန်တော်မရှိတာသူ့ဘဝမှာကျွန်တော်မရှိတာသူလည်းအဆင်ပြေတယ်လို့ကျွန်တော်ဘဝမှာသူမရှိရတဲ့အဆင်ပြေတယ်ဒီပုံကချလိုက်ပြီပေါ့နော်သူလည်းသူ့ဘဝနဲ့သူရက်တည်နေပါတယ်အဆင်ပြေပါတယ်ဒါပေမဲ့နောက်ဒုတိယတစ်ယောက်နဲ့ကြတော့ကျွန်တော်ကဗမာပြည်ပြန်လာမှမှုလို့ကွဲသွားတာပါဟောဒါပေမဲ့အခုချိန်ကြီးတော့ဆက်သွယ်ရှိတော့မယ်ဟောကျွန်တော်တို့တွေတယောက်နဲ့တယောက်နဲ့ဥမာအလုပ်ကိစ္စပဲဖြစ်စေဘဝအကြောင်းဘဝအမောဖြေဖို့အတွက်တယောက်နဲ့တယောက်နဲ့အားပေးတာပဲဖြစ်စေတယောက်ဘေးနားမှာတယောက်အခုချိန်ကြီးရှိနေတော့မှာပဲဒါပေမဲ့ဒီထက်ပိုတဲ့အဆင့်ထီတော့မရှိပါ
အဲ့တည်းကနေစပြီးတော့ကျွန်တော်ရီးသား2ယောက်ထားဘူးတယ်ပေါ့ဒါပေမဲ့ဘုံဝင်ဆုံးဝင်လေးတော့ရှိရပါရှင် မိဘအဲ့ကိစ္စကတော့ကျွန်တော်ကိုယ်တိုင်လည်းနာမည်တွေမမှတ်မိတော့ဘူးရှင် ကောင်းပါတယ် ကောင်းတယ် ပထမချွေးတိတ်နဲ့ချွေးတော်ပြန်ထွက်မယ်ဟုတ်ပါပြီ အဲ့မေးဖို့ကျွန်တော်ချောင်းနေ မင်းရတော်တယ်အောင်စီပြီးမှမေး ဇသိမ်းပိုင်းလဲရောက်ပြီဆိုမလုံးတော့ဘူးထင်လို့မေးလိုက်တာ ဘာချက်တိုင်းတယ်မှာ ဘာရှင်းရမှမသိဘူးဘာဖြစ်ဆိုတော့ကိုယ်တိုင်လည်းသူတို့နာမည်တွေတိတ်မပတ်မိဘူးဆိုတော့လေဟိုစရင်အေးမရှိပါဘူးတစားဟာရ စိတ်မရှိတာအများကြီး ဒီဘောနော် စိတ် သူကလည်းသိမ့်မှမထားတာကောင်းပါလေနော်ကောင်းပါနော်ဘဝလေး ကောင်းပါလေ အရှုပ်ထဲမှာရှင်းအောင်နေမယ်လေ ရှုပ်ထဲမှာရှင်းအောင်ရှုပ်ထဲမှာရှင်းအောင်ဟုတ်တယ်ကောင်းတယ်နော်ဟုတ်ပါပြီအဲ့တော့အရန်ပြောစရာကောင်းပါတယ်နော်ဘူးစရိုက်လည်းရပါတယ်နော်လိုပဲဖြစ်သက်ကြီးရငယ်တာနဲ့မဆိုင်ဖြတ်တန်းမှုမှာမူတည်တဲ့ဒါဘဝပေးတဲ့နော်ဟိုလောကရန်ပေးတဲ့ခန္ဓာရည်တွေနဲ့လောကရန်ပေးလာတဲ့သဘာဝတရားတွေနဲ့နော်အကုန်လုံးသိလာတဲ့ဟာတွေပေါ်မှာပရိသတ်တွေကိုပြောပြတယ်ကိုလိုလည်းသိရတယ်အဲ့တော့ကျေးဇူးတင်ပါတယ် ဟုတ်ကဲ့ရှင် ကဲချစ်ပရိသတ်ပေါင်းတို့များဒီတစ်ပတ်မှာတော့ကျွန်တော်တို့နော် beauty blogger ဖြစ်တဲ့မလေးဝင်းမဲတန်းကနေပြီးတော့သူ့ရဲ့ဘဝအကြောင်းတစ်စိတ်တွေပရိသတ်တွေတီးတိုက်တာလေးတွေနော်ဘူးသူရရမယ့်အကြောင်းအရာလေး တမိုးရှိမဲ့စကားလေး တမိုးရှိတဲ့စကားလေးပြောသားရတဲ့ရှုံမဲ့ရှင်းမဲ့ပြောင်းညင်းမဲ့စီစဉ်နေပြီးတော့ကျေးဇူးများတင်ပါတယ်နောက်တစ်ပတ်မှာဘသူတွေဝင်ရောက်ပြီးကျွန်တော်နဲ့အတူတူရှုံမဲ့ရှင်းမဲ့ပြောင်းညင်းမဲ့ဆိုတော့စောင့်မျှော်ကြည့်ရှုအားပေးပါလို့ပြောကြတဲ့ဒီတစ်ပတ်ကျွန်တော်တို့ရဲ့အစီအစဉ်ကိုဒီမှာလည်းခေတ္တခဏရန်နာခွင့်ပြုပါမယ်ဘလို့ရှင်းချက်တဘသူကဘလို့ချင်းကဘသူကဘလို့ချင်းပြတ်တဘသူကဘလို့သမင်းငါ break that shit